အားလုံးပဲမင်္ဂလာပါဗျာထွန်းတော်တက်ပြရရင်ကြိုဆိုပါရစေဒီနေ့မှာတော့ Telegram အသုံးပြုတဲ့သူတိုင်းပိတ်ထားတဲ့ setting လေးသုံးခုအကြောင်းကိုပြည့်စုံပြပြပေးမှဖြစ်တဲ့အတွက်ဒီ video လေးကိုအစအနေဆုံးလေးကြည့်ပေးပါဗျာပထမဆုံးအနေနဲ့ကိုယ့်ရဲ့ဖုန်းထဲမှာရှိတဲ့ဒီ Telegram software လေးကိုဝင်ပြရမှာဖြစ်ပါတယ် Telegram ကိုရောက်သွားပြီဆိုတော့အပေါ်ဆုံးမှာရှိတဲ့မြင်းလေး၃ချောင်းကိုနှိပ်ပြရမှာဖြစ်ပါတယ်မြင်း၃ချောင်းလေးရောက်သွားပြီဆိုရင်တော့ဒီ setting ဆိုတဲ့နေရာလေးကိုထပ်ပြီးနှိပ်ပြရမှာဖြစ်ပါတယ်setting နဲ့ဝင်သွားပြီဆိုတော့အောက်ကနေလေးဆွဲချလိုက်ပါဒီ data and story ဆိုတဲ့နေရာတွေ့ပါလိမ့်မယ်နေရာလေးပါအဲ့နေရာလေးကိုဝင်လိုက်ပါမြဝင်ပြီးသွားပြီဆိုရင်တော့ဒီနေရာမှာ၃ခုပတ်တန်၃ခုလုံးပွင့်နေရဆိုရင်အ၃ခုလုံးပိတ်ပြရမှာဖြစ်ပါတယ်ဒီ၃ခုကိုပိတ်ပြခြင်းအပြင်ကိုယ့်ရဲ့ဖုန်းထဲမှာဒီ video တွေ photo တွေကို auto download ဆွဲတော့မှာမဟုတ်တော့ပါဘူးဒါကတော့ပထမတစ်ဆင့်ပါနောက်တစ်ချက်အနေနဲ့ကိုယ့်ရဲ့ဖုန်းထဲမှာရှိတဲ့ဒီ setting တွေကိုပဲထည့်ဝင်ပေးရမှာဖြစ်ပါတယ်ဒီ setting ထဲမှာရှိတဲ့ဒီ privacy and security ဆိုတဲ့နေရာလေးဝင်ပေးရမှာဖြစ်ပါတယ်နေရာလေးပါအဲ့ဒါကိုရောက်သွားပြီဆိုရင်တော့ဒီမှာဖုန်းနံပါတ်ဆိုတာတွေ့ပါလိမ့်မယ်ဖုန်းနံပါတ်ဆိုတဲ့နေရာလေးပါဒီနေရာလေးပါအဲ့နေရာကိုနှိပ်ပြပါနှိပ်ပြီးသွားရင်ဒီအပေါ်ဆုံးမှာ everybody လို့ဖြစ်နေရဆိုရင်အောက်က nobody ဆိုတဲ့ဟာလေးနှိပ်ပြလိုက်ပါပြောင်းပြီးအမှန်ချင်းလေးပေးလိုက်ပါဗျာဒါဆိုရင်တော့ကိုယ့်ရဲ့ဖုန်းနံပါတ်ကိုအကုန်လုံးဒီမြင်တော့မှာမဟုတ်တော့ပါဘူးနောက်တဲ့ setting တစ်ခုကိုထပ်ပြီးတော့ပြပြပေးမှာဖြစ်ပါတယ်နောက်တဲ့ setting လေးတစ်ခုကတော့ကိုယ့်ရဲ့ဖုန်းထဲမှာရှိတဲ့ဒီ notification ရဲ့ sound ဆိုတဲ့နေရာလေးဝင်ပြရမှာဖြစ်ပါတယ်အဲဆိုပြီးအောက်ကိုနည်းနည်းဆွဲချလိုက်ပါဆွဲချပြီးတော့ဒီမှာ contact join Telegram ဆိုတဲ့ဒီနေရာလေးတွေ့ပါလိမ့်မယ်ဒီ pattern လေးကပွင့်နေပါလိမ့်မယ်အ pattern လေးကိုပေးလိုက်ပါဗျာအဲဒီလိုမျိုးပေးခြင်းအပြင်ကိုယ့်ရဲ့ဒီ Telegram ထဲမှာကြော်ညာနဲ့ပတ်သက်တဲ့ post တွေလာပေါ်တော့မှာမဟုတ်တော့ပါဘူးအခုဆိုရင်ကျွန်တော်ဒီ၃ခုလေးပြောပြပေးသွားပြီဖြစ်ပါတယ်ဒီမိတ်ဆွေတငယ်ချင်းတို့အတွက်တစုံတရာအကျိုးကျေးဇူးရှိခဲ့မယ်ဆိုရင်ကျွန်တော်ရဲ့ဒီ YouTube channel လေးကို like and subscribe လုပ်ပေးခဲ့ပါဦးခင်ဗျာအားလုံးကိုကျေးဇူးများတင်ပါတယ်ခင်ဗျာ